အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ Dart ရဲ့ဒီ class တွေအကြောင်းကိုပြောသွားပေးမယ်။ဒီဆုံးဒီ class တွေအကြောင်းမပြောခင်မှာဒီ object ဆိုတဲ့ဟာလေးကိုပြောသွားမယ်။ဒီ Dart မှာဆိုရင်ဒီ everything is an object ဒီအကုန်လုံးကဒီ object ဖြစ်တယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ class ဆိုတဲ့ ဒီ object ဆိုတဲ့ class တစ်ခုရှိတယ်။အဲ့ဒီ object ဆိုတဲ့ class ကthe base class for all Dart object except ဒီနာတန်ဖိုးကလွဲလို့ကျန်တဲ့ object တွေအကုန်လုံးရဲ့သူက base ဖြစ်တယ်ဒါမှမဟုတ်သူက root ဖြစ်တယ်လို့ပြောရင်လည်းရတယ်အကုန်လုံးရဲ့ထိပ်ဆုံးမှာရှိတာအဲ့တော့ကျွန်တော်တို့ကဒီ object ထဲကိုဒီ integer ကဏ္ဍလေးထည့်လိုက်မယ်ဒါဆိုရင်ဒီဘယ်လိုပြောရမလဲ integer လေး print ထွက်လာတယ်အဲ့တော့ကျွန်တော်ဒီနေရာမှာအဓိကပြောချင်တာကကျွန်တော်ဒီ print ဆိုတဲ့ function ဒီ print ဆိုတဲ့ function ထဲမှာသူက argument အနေနဲ့ကျွန်တော်တို့ဘာထည့်ပေးရလဲဆိုတော့ object လေးကိုထည့်ပေးရတယ်ဒီ object ဆိုတာဘာလဲကျွန်တော်ရဲ့ဒီ object ဆိုတာကဘာဖြစ်လို့ရတယ်ဒီ integer တွေ table တွေ list တွေ map တွေ boolean တွေအဲ့ဒီ data type တွေအကုန်လုံးရဲ့ထပ်မှာဒီ object ဆိုတာရှိတယ်အဲ့ဒါကြောင့်မလို့ဒီ object နေရာမှာကျွန်တော်တို့ကဒီ integer တန်ဖိုးပဲဖြစ်ဖြစ် table တန်ဖိုးပဲဖြစ်ဖြစ်ဒီ list တွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်လာပြီးတော့ထည့်လို့ရတယ်ဒီ init data type တွေလည်းလာပြီးတော့ထည့်လို့ရတယ်အဲ့ဒီ data type တွေအကုန်လုံးကဒီ object ရဲ့အောက်မှာရှိတာဒါကြောင့်မလို့ကျွန်တော်တို့ကဒီနေရာမှာ sum ဆိုပြီးတော့လာပြီးတော့ထည့်ရင်ကျွန်တော်တို့ရဲ့ sum က object ဖြစ်တဲ့အတွက်ဒီ print function ကလည်း object တစ်ခုကိုသူကဒီ parameter အနေနဲ့တောင်းထားတယ်ဆိုတော့ကျွန်တော်တို့ object ကိုထည့်လိုက်တယ်အဲ့တော့ sum ကို print ထုတ်လိုက်တော့စနစ်ထွက်လာတယ်တကယ်တမ်းဒီ sum ရဲ့သူ့ရဲ့ runtime type ကိုကြည့်ရင်ကြတော့သူက integer ဒီမှာ int ထွက်တယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာပထမဂိမ်းလာထည့်မယ်ဆိုရင်သူ့ရဲ့ runtime type က double ဖြစ်သွားမယ်အဲ့လိုမှမဟုတ်ဘဲနဲ့ boolean လေးလာထည့်မယ်ဆိုရင်သူ့ရဲ့ဒီ runtime type ကဒီ boolean ဖြစ်သွားမယ်အဲ့တော့ဒီနေရာမှာသိရမှာကဒီ everything is an object ပါဒါရဲ့ဒီ value တွေဒီအကုန်လုံးကဒီ object ရဲ့အောက်မှာရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ object ကို parameter အနေနဲ့ဒီလိုမျိုးတောင်းထားတယ်ဆိုရင်ကျွန်တော်တို့ကဘာ data type ပဲလာထည့်လို့ရနေတာဖြစ်ပါတယ်အဲကြောင့်မလို့ဒီ object ဆိုတာအကုန်လုံးရဲ့အထက်မှာရှိတယ် root ဖြစ်တယ်ဆိုတာကိုသိထားရင်ရပါပြီ okay အဲ့ဒါပြီးရင်ကျွန်တော်တို့ဒီ class လေးအကြောင်းကိုပြောမယ်အဲ့တော့ class ဆိုတာဘာလဲ class ဆိုတာကကျွန်တော်တို့ user ကနေသတ်မှတ်ပေးလိုက်တဲ့ data type တစ်ခုဒါမှမဟုတ်ရင် blueprint တစ်ခုလို့ပြောလို့ရတယ်ပြောမယ်ဆိုရင်ဒီ class ကဒီပုံစံကျမ်းမယ်အဲ့တော့ဒီ class ကိုရှင်းပြမယ်အဲ့တော့ကျွန်တော်တို့ class တစ်ခုကိုကြီးညာမယ်ဆိုရင်အရင်ဆုံးဒီလိုမျိုးအသေးနဲ့ class ဆိုပြီးတော့အရင်ရေးပြီးရင်ဒါကတော့ class ရဲ့ name ကျွန်တော်တို့ကြိုက်တာပေးလို့ရတယ်ဒါပေမဲ့ထိပ်ဆုံးစလုံးကအကြီးဖြစ်ရမယ်ကျွန်တော်က person ဆိုပြီးတော့ class ရဲ့နာမည်ကိုပေးလိုက်တယ်ဒီကြရင်သူကဒီတွန်ခွဲအဖွင့်ပိတ်အတွင်းထဲထည့်ပေးရတယ်ဒီတွန်ခွဲအဖွင့်ပိတ်ရဲ့ဒီအတွင်းထဲမှာကြတော့ဒီ class ရဲ့ပိုင်ဆိုင်တဲ့သူ့ရဲ့ property တွေဒါမှမဟုတ်ရင်သူ့ရဲ့ method တွေရှိတယ် property ဆိုတာကျွန်တော်တို့ဒီ class အတွင်းထဲမှာလာပြီးတော့ကြီးညာထားတဲ့ဒီ data type တွေကသူ့ရဲ့ property တွေဖြစ်တယ် function အနေနဲ့လာပြီးကြီးညာထားတယ်ဆိုရင်တော့ကျွန်တော်တို့ကဒီ class ရဲ့အတွင်းထဲမှာရှိတဲ့ function ကိုဆိုရင်ကျွန်တော်တို့က method ဆိုပြီးတော့ခေါ်တယ်ဆိုပြီးအဲ့ဆိုရင်ဒီ class person ဆိုတဲ့ class လေးကဒီသူ့ရဲ့ပိုင်ဆိုင်တဲ့ဟာတွေကဒီ variable တွေဆိုရင်သူ့ရဲ့ property function တွေဆိုရင်တော့သူ့ရဲ့ method လို့ခေါ်တယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီ person ဆိုပြီးတော့ကျွန်တော်တို့ function ကိုရေးတဲ့ပုံစံလေးနဲ့တူတဲ့ဟာလေးတစ်ခုရှိတယ်ဒီ class name ကိုပဲလာပြီးတော့ယူသုံးရတာဒီကောင်လေးကိုကြတော့ကျွန်တော်တို့က constructor လို့ခေါ်တယ်ဒီ constructor တွေကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ကဒီ object တစ်ခုကိုတည်ဆောက်ပေးတာဒီကျွန်တော် object တစ်ခုကိုတည်ဆောက်မယ်ဆိုရင်ဒီ constructor ကိုသုံးပြီးတော့တည်ဆောက်တယ်အဲ့တော့ဒီနေရာမှာရမယ်အဲ့တော့ကျွန်တော်တို့ရဲ့ data type က person ဖြစ်မယ်ကျွန်တော်တို့က string ကြီးညာတယ် string data type လို့ခြင်းတယ်ဆိုရင် string ဆိုပြီးတော့ကြီးညာရတယ်လေအဲ့လိုမျိုးပဲကျွန်တော်တို့ဒီ
person ဆိုတဲ့ဒီ class ရဲ့ data type ကိုလိုချင်တယ်ဆိုရင် person ဆိုပြီးတော့ class ရဲ့ name ကိုလာခေါ်ရတယ်။ကြာရင်ကျွန်တော်တို့ရဲ့ variable name တစ်ခုခုပေးလိုက်မယ်ပြီးကြာရင် person ဆိုပြီးတော့ဒီ constructor ကိုလာပြီးတော့ခေါ်ရတယ်။ဒီကောင်လေးကဒီ class ရဲ့အတွင်းထဲမှာထည့်ထားတဲ့ constructor ပါ။အဲ့တော့ကျွန်တော်တို့ကဒီ constructor ကိုလာပြီးတော့ဒီလိုမျိုးလှမ်းခေါ်လိုက်ရတယ်။အဲ့လိုလှမ်းခေါ်ပြီးဆိုရင်ထွက်လာတဲ့တန်ဖိုးလေးကဒါ object လို့ခေါ်တယ်။ဒီ variable လေးတွေကိုရောက်သွားတဲ့ကောင်က object လို့ခေါ်တယ်။အဲ့တော့ object ဆိုတာဘာလဲ object ဆိုတာ an instance of a class ဒီ class တစ်ခုရဲ့ instance တစ်ခုဖြစ်တယ်ဒါမှမဟုတ်ရင်ဒီတကယ် actual data store in the computer memory ဒီကျွန်တော်တို့ရဲ့ computer memory ထဲမှာတကယ် store လုပ်သွားတယ်store လုပ်သွားတဲ့ data ကိုမှ object လို့ခေါ်တာဒီ class တွေကကျတော့တကယ် store မလုပ်တော့ဘူးဒီကောင်တွေကကျတော့ပုံချမ်းတက်ပဲ blueprint တက်ပဲဒီကောင်တွေကိုဒီ blueprint တွေကိုသုံးပြီးတော့ထုတ်လိုက်တဲ့ဒီ object တွေကမှတကယ် data တွေအဲ့ဒီ data တွေကမှကျွန်တော်တို့ရဲ့ computer တွေကိုသွားပြီးတော့စေတာအဲ့တော့ဒီကောင်ရဲ့ characteristic ကိုကျွန်တော်တို့မြင်ကြည့်ရမယ်ဆိုရင်ကျွန်တော်တို့ကလူတစ်ယောက်ဆိုရင်လူတစ်ယောက်လို့ကျွန်တော်တို့စိတ်ထဲမှာမြင်ကြည့်လိုက်ဒီ class ကိုဒီ class ကလူတစ်ယောက်ဖြစ်မယ်ဆိုရင်လူတစ်ယောက်ရဲ့ပုံချမ်းအနေနဲ့ဆိုရင်ကျွန်တော်တို့လူတစ်ယောက်မှာခြေတွေလက်တွေပါမယ်ဟုတ်တယ်နော်အဲ့ဆိုအဲ့ဒီလူရဲ့နာမည်ကဘာလဲဆိုတာကျွန်တော်တို့ထည့်လို့ရမယ်ဒါသူ့ရဲ့ဒီလူတစ်ယောက်ရဲ့ property ပဲပြီးကြတော့သူ့ရဲ့အသက်ကဘယ်လောက်ရှိလဲဆိုတာလည်းသူ့ရဲ့ property ပဲပြီးကြတော့အဲ့ဒီလူကဘာလုပ်နိုင်တာလဲ say hello ဆိုပြီးတော့ပြောနိုင်တယ်ပြီးကြရင်ဒါမှမဟုတ်တော့ running သူပြေးနိုင်တယ်အဲ့လိုမျိုးဒီလူတစ်ယောက်ရဲ့လုံနိုင်တဲ့စွမ်းရည်တွေဆိုရင်ကြတော့ဒါသူ့ရဲ့မှတ်သက်တွေပြီးကြတော့လူတစ်ယောက်မှာရှိရမယ့်ဒီဂုဏ်သက်တည်တွေဘာတွေဆိုရင်ကြတော့ဒီသူ့ရဲ့ property လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ကဒီ person ဆိုတာကပြောရမယ်ဆိုရင်ကျွန်တော်တို့ဒီလူတစ်ယောက်ကဘယ်လိုပုံစံဖြစ်ရမယ်ဆိုပြီးတော့ကျွန်တော်တို့ကလာပြီးတော့ဒီပုံချမ်းဆွဲလိုက်တာတကယ်လူမဖြစ်သေးဘူးဒါမဲ့ကျွန်တော်ကဒီလိုမျိုး object ကိုလာပြီးတော့ create ပေးလိုက်တယ်ဆိုရင်တော့ဒီကောင်ကြီးကတကယ်လူကြီးဖြစ်သွားပြီဒီကောင်ကြီးကပြောရမယ်ဆိုအခွန်ကြီးတက်ပဲအဲ့အခွန်မှာကျွန်တော်တို့ကတကယ်ဒီ thread အနေနဲ့ကျွန်တော်တကယ်ဖန်တီးလိုက်တာပေါ့တကယ်မလားကျွန်တော်လူဆိုရင်အခွန်ကြီးအတိုင်းပဲမဟုတ်ဘဲနဲ့အဲ့ဒီလူကိုတကယ်လူဖြစ်အောင်ကျွန်တော်ဖန်တီးလိုက်တာမျိုးကြတော့ဒီ object လို့ခေါ်တယ်ဒီအဲ့ဆိုရင်ကျွန်တော်ဒီ object ကနေပြီးတော့ဘာလုပ်လို့ရလဲကြည့်မယ်အဲ့တော့ဒီ object ကနေကျွန်တော်တို့ကသူ့ရဲ့ property တွေကိုနှမ်းပြီးတော့ဆက်လုပ်လို့ရတယ်ဘယ်လိုလုပ်လို့ရလဲဆိုတော့ person ဆိုတဲ့ဒီကျွန်တော်ရဲ့ variable ရဲ့နောက်မှာ dot ဆိုပြီးတော့ dot annotation တွေကိုသုံးပြီးနိုင်ရပြီ dot annotation လို့ခေါ်တယ်အဲ့ဒီ dot annotation တွေကိုသုံးပြီးတော့နောက်ကနေ name ဆိုပြီးတော့ရိုက်ထည့်လိုက်ပါဒါဆိုရင်ဒီ name ကဘာ value ကိုလက်ခံတာလဲဆိုတော့ string value ကိုလက်ခံတယ်အဲ့တော့သူ့ရဲ့နာမည်ကိုကျွန်တော်တို့ကမောင်ဆိုပြီးတော့ထည့်လိုက်မယ်အဲ့ဒါထည့်ပြီးတော့ရင် person ရဲ့1ရဲ့ age ကိုထည့်လိုက်မယ် age ကကြတော့ integer ကိုလက်ခံတာဆိုတဲ့အတွက်ကျွန်တော်တို့ကဒီ integer ကိုလာပြီးတော့ integer တန်ဖိုးထည့်လိုက်မယ်အဲ့ဒါပြီးတော့ရင်ကျွန်တော်တို့ကဒီ method တွေကိုလည်းလာပြီးတော့ကျွန်တော်တို့ခေါ်သုံးလို့ရတယ်ဘယ်လိုသုံးမလဲဆိုတော့ဒီ class ရဲ့ကျွန်တော်ရဲ့ class ရဲ့ instant ဖြစ်တဲ့ဒီ object ဆိုတဲ့ကောင်ကြီးကနေလာပြီးတော့ပဲသုံးရပါတယ် person1.say hello နောက်တစ်ခုက person1.running okay ဒီလိုပုံစံနဲ့လာပြီးတော့သုံးလို့ရတယ်ကျွန်တော် run လိုက်မယ် run လိုက်တော့ဒီ function နှစ်ခုဖြစ်တဲ့ say hello နဲ့ running ကလာပြီးတော့အလုပ်လုပ်သွားတယ်ဒီကောင်တွေကကြတော့ကျွန်တော်တို့ဒီကောင်တွေကိုလာပြီးတော့ print ထုတ်ချင်တယ်ဆိုရင် print person1.name ဆိုပြီးတော့လာပြီး print ထုတ်ပေးရတယ်ဒါဆိုရင်တော့သူ့ရဲ့ name တန်ဖိုး print ထွက်လာမယ်နောက်တစ်ခုကကျတော့ print person1.age age ဆိုပြီးတော့လာပြီးတော့ထုတ်ပေးရမယ်အဲ့တော့ကျွန်တော်ဒီဟာကို run လိုက်မယ်ဆိုရင်သူ့ရဲ့နာမည်ကမောင်မောင် age ကsorry 20 okay ဒါဆိုရင်ဒီဘယ်လိုပြောရမလဲသူ့ရဲ့ property တွေသူ့ရဲ့ method တွေကိုလှမ်းခေါ်သုံးရမယ့်ပုံစံကိုသိသွားပြီအဲ့တော့ကျွန်တော်တို့ကဒီနေရာမှာ print ဆိုပြီးတော့ person 1ကိုပဲလာပြီးတော့ print ထုတ်လိုက်မယ်ဆိုရင်ဘယ်လိုထွက်မလဲ
ဒီ person 1ကိုပဲ print ထုတ်လိုက်ရင်ကျွန်တော်တို့ကဒီမှာ instance of person နဲ့ဒါပါအဓိပ္ပာယ်လဲဆိုတော့ဒီ person class ရဲ့တဲ့ instance တစ်ခုဖြစ်တယ်လို့ပြောချင်တာပါအဲ့တော့ဒီ person 1ဆိုတာကျွန်တော်ရဲ့ဒီ instant ကြီးပဲရှိသေးတယ်ဒီ instant ရဲ့ property တွေဖြစ်တဲ့ name တို့ age တို့ကိုလာပြီးတော့သုံးချင်တယ်ဆိုရင်တော့နောက်ကနေဒီလို dot လေးနဲ့လာပြီးတော့သုံးလို့ရတယ်အဲ့တော့ဒီနောက်က dot တွေဒီကောင်းလေးမပါဘူးဆိုရင်တော့ဒီ person 1ဆိုတာကြီးကဒီ instant ကြီးပဲဖြစ်သေးတာဘာမှမဟုတ်သေးဘူးမဟုတ်သေးဘူးဆိုတော့ဒီ instant တစ်ခုလို့ပဲသူက return default အနေနဲ့ return ပြန်ထားတာโอเคအဲ့ဒီ default အနေနဲ့ return ပြန်ထားတဲ့ဟာကိုကျွန်တော်ကဒီလိုမျိုးကြီးလာပြတော့ကျွန်တော်ကသဘောမကျဘူးအဲ့တော့ဘယ်လိုမျိုးကိုယ့်အကို custom ပြန်ပြီးတော့ပြလို့ရတယ်ဆိုတော့ toString method ကိုလာသုံးပြီးတော့ပြလို့ရတယ်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုအသေးစိတ်ရှင်းပြမယ်အရင်ဆုံးရေးလိုက်မယ်ကျွန်တော် print ထုတ်ချင်တဲ့ပုံစံကဒီလိုပုံစံရဲ့ age ရဲ့ဟုတ်ပြီအဲ့တော့ဒီ toString ဆိုတဲ့ method ကကျွန်တော်တို့ဒီ class ကပိုင်တဲ့ဟာပါဒီကျွန်တော်တို့ဒီ class တစ်ခုကိုတိစောက်လိုက်တိုင်းမှာဒီ toString ဆိုတဲ့ method က default အနေနဲ့ပါပါတယ်ကျွန်တော်တို့ကအဲ့ဒီ default သူကဒီ toString က default အနေနဲ့ပြမယ်ဆိုရင်သူကဒီလိုမျိုးကြီးပြတာပါကျွန်တော်တို့ကဒီလိုပုံစံကြီးမလိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့လိုချင်တဲ့ output ပုံစံကိုကျွန်တော်တို့ဒီမှာပြောင်းပြီးတော့ရေးလိုက်တယ် name နေရာမှာကျွန်တော်ရဲ့ဒီ property name ကိုလာထည့်တယ် age နေရာမှာ property age ကိုလာထည့်တယ်အတိုင်းပဲဒီ add override တွေဘာတွေဆိုတာတော့ဒီနောက်သင်ခန်းစာတွေရောက်ရင်အသေးစိတ်ရှင်းပြပါမယ်ဒီမှာတော့ဒီ add override လောက်တာ add override ဆိုတဲ့သဘောတရားကကျွန်တော်တို့ရဲ့ဒီ class မှာဒီ default အနေနဲ့ function တစ်ခုရှိတယ်အဲ့ဒီ function ကိုကျွန်တော်တို့ကဘယ်လိုပြောရမလဲကိုယ်တိုင်တွားပြီးတော့ဒီ function ကိုပြန်ပြင်ရေးလိုက်တယ် override လုပ်လိုက်တယ်ဆိုတဲ့သဘောတရားကိုပြောတာအဲ့တော့ကိုလိုချင်တဲ့ပုံစံအတိုင်းပြန်ပြင်ရေးလိုက်တာမျိုး override လို့ခေါ်တယ်အဲကြောင့်မလို့ add override လေးကိုသုံးပြီးတော့ကျွန်တော်တို့က toString method လေးကိုပြန်ပြင်ရေးလိုက်တာအဲ့တော့ဒီပြန်ပြင်ရေးလိုက်တော့ကျွန်တော်တို့ run ကြည့်လိုက်တော့ person 1ကကျွန်တော်တို့ထပ်စေချင်တဲ့ output အတိုင်းဒီတိုင်းလေးထွက်လာတယ်ဟုတ်ပြီဒါဆိုရင်တော့ဒီ class အကြောင်းကိုနားလည်လိမ့်မယ်ထင်တယ်ပြီးကြတော့ဒီ constructor တွေအကြောင်းကိုနောက်ပိုင်းမှာလာပြီးတော့အသေးစိတ်ထပ်ပြီးရှင်းပြမယ်ဒီသင်ခန်းစာမှာသိရမှာကကျွန်တော်တို့ class ရဲ့ကြီးညာပုံနဲ့ဒီ class ရဲ့ instance ဖြစ်တဲ့ object တွေကိုလာပြီးတော့အသုံးပြုပုံကိုနားလည်ရဆိုရင်ရပါပြီအဲ့တော့ကျွန်တော်တို့ဒီနေရာမှာတမိုးတွေကိုပြောင်းကျင်နေဆိုရင်လည်းဒီမှာမောင်လို့ပြောင်းခဲ့ရင်လည်းကျွန်တော်တို့အောက်မှာ person 1ရဲ့ name ကိုအောင်ဆိုပြီးတော့လာပြောင်းကျင်လည်းပြောင်းလို့ရတယ်1.name okay ဒီလိုမျိုးလာပြီးတော့ပြောင်းလိုက်မယ်ဆိုရင်လည်းရတယ်ဒါဆိုရင်သူရဲ့ name ကအောင်ဆိုပြီးတော့ပြောင်းသွားလိမ့်မယ်ဒီမှာ print နှစ်ခါထုတ်တာတော့နှစ်ခါထွက်သွားတယ်အဲ့ဆိုရင်တော့ဒီသင်ခန်းစာလေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒီ class နဲ့ object ရဲ့ကွဲပြားပုံကိုသိတယ်ဆိုရင်ရပါပြီအားလုံးပဲကျေးဇူးအများကြီးတင်ပါတယ်